ဥရောပသမဂ္ဂ EU ကမြန်မာနိုင်ငံမှာ2014ခုနှစ်အထိဒေါ်လာ 4.3 ဘီလီယံယင်းနှိမ့်မြှုပ်နှံပြီးဖြစ်တယ်လို့ကုန်သင်တဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းဒူဥက္ကဋ္ဌကပြောဆိုလိုက်ပါတယ်။ဒေါ်ခင်းနှင်းဖြူဆိုသတင်းပေးပို့ထားပါတယ်ရှင်။ဒီနေ့ဒီဇင်ဘာလ12ရက်နေ့မှာရန်ကုန်မြို့ချက်ရှိရဲ့ဟိုတယ်မှာကျင်းပခဲ့တဲ့ EU မြန်မာစီးပွားရေးယင်းနှိမ့်မြှုပ်နှံပွဲမှာမြန်မာနိုင်ငံလုပ်ငန်းရှင်များနဲ့စီးပွားရေးလုပ်ငန်းရှင်တွေပူးပေါင်းဆောင်ရွက်ဖို့လက်မှတ်ရေးထိုးခဲ့ကြတာပါ။2012ခုနှစ်ကနေ2014အတွင်းကို 4.3 ဘီလီယံဒေါ်လာယင်းနှိမ့်မြှုပ်နှံခဲ့တဲ့အကြောင်းအဲ့ဒီအခမ်းအနားမှာပြောခဲ့တာဖြစ်ပါတယ်။ဒါပေမဲ့မြန်မာအိမ်နီးချင်းနိုင်ငံတွေဖြစ်တဲ့တရုတ်၊ထိုင်းနဲ့အိန္ဒိယတို့ရဲ့ယင်းနှိမ့်မြှုပ်နှံမှုကိုတော့မမှီသေးဘူးလို့ပြောပါတယ်။ဟိုတရုတ်တွေနဲ့ဆိုင်တော့ရှင်းလို့မရသေးပါဘူး။တော်တော်လေးတော့နည်းပါသေးတယ်။ဒါပေမဲ့လူဒီဥစားအင်္ဂါပြောသူဒါအစပဲရှိပါသေးတယ်ရှေ့ဆက်ပြီးတော့ဟိုတယောက်တစ်ယောက်ဒီဟိုနားလည်မှုတွေဟိုထိတွေ့မှုတွေယုံကြည်မှုတွေရလာရင်တိတဲ့မကဟိုများပြားလာလိမ့်မယ်လို့အင်္ဂါလို့ဟိုကျွန်တော်တို့ပြောလင့်ပါပဲ EU မြန်မာတွင်းကုံထုတ်ကုံနှုံးရာဟာအရင်နှစ်တည်းစာရင်အခုနှစ်ကနှစ်ဆနီးပါးတိုးလာခဲ့ရဖြစ်ပါတယ်ဥရောပကတချို့စီးပွားရေးလုပ်ငန်းရှင်တွေကတော့လာမယ့်2015ရွေးကောက်ပွဲအခြေအနေကိုစောင့်ကြည့်ပြီးမှယင်းနှိမ့်မြှုပ်နှံကြမယ်လို့ပြောနေကြပါတယ်အခုဒီအဓိကတော့ investment ကဘယ်ကဝင်လာလဲဆိုတော့ဟိုကပါပဲဒီအာရှအများဆုံးပါပဲဟိုဂျပန်တော့ဟိုကိုရီးယားဒါမှမဟုတ်ဟိုပါเนาะဒီထိုင်ဝမ်တရုတ်ပြည်တို့ဘတော့အများဆုံးပါပဲဒါပေမဲ့ EU လည်းတဖြည်းဖြည်းနဲ့တော့ပိုများလာပါတယ်ဒါပေမဲ့ဟို EU တိုင်းပြည်ကတော့နည်းနည်းသူတို့အတွက်လည်းဝေးလည်းဝေးရအာရှဆိုလည်းဒီမြန်မာပြည်မှာယင်းနှိမ့်ဘောလည်းရရင်မလွယ်အတွက်တချို့ကြတော့လည်းစောင့်နေရလေးရှိပါသေးတယ်။တချို့ကြတော့လည်းဒီရွေးကောက်ပွဲပြီးတော့မှဟိုယင်းနှိမ့်မဲ့ဆိုတာလည်းရှိပါတယ်။အဲ့ဒီပွဲကိုဥရောပသမဂ္ဂအပါအဝင်အဖွဲ့ဝင်28နိုင်ငံလုံးကတာဝန်ရှိသူတွေစီးပွားရေးလုပ်ငန်းရှင်ပေါင်း200နီးပါးနဲ့မြန်မာနိုင်ငံကစီးပွားရေးလုပ်ငန်းရှင်90နီးပါးတက်ရောက်ခဲ့ကြပါတယ်။ကျွန်မခင်းနီးဖြူဆိုပါ။